လူဒုကကျွန်တော်တို့ကိုစုံပြချက်တဲ့ကိုအဲ့ဒီနေ့မှာအပြင်းမထွက်ဘူးဆိုရင်ဒီစစ်ခွေးတွေဘာမှလုပ်လို့မရပါဘူးအဲ့တော့ကျွန်တော်တို့ကဒီတချီမှာဒီဘွဲမှာစိုင်းနေတဲ့လူဒုကိုပို့ပြီးတော့အားကိုပြေး